ရှင်နာမြိုင်တချို့လို့ရရနေပြီးတော့စီစဉ်တင်ဆက်တဲ့ဗီစီဒီကာရာအိုကေခွေကောင်းစင်လေးရတော့ငငယ်တုန်းကတည်းပို့ချစ်တဲ့ချစ်လူမိုက်ဖြစ်ပါတယ်အခုချစ်လူမိုက်တယောက်ရောက်နေပါပြီကျွန်မစင်မော်ခေါ်လိုက်ပါမယ်ဖြိုးကြီးပါရှင်ဖြိုးကြီးရာခြေပါရနေတဲ့ချစ်လူမိုက်တစ်ချင်းနှစ်ပုတ်ကိုတိဆုပ်ဖြောပြီးမှာဖြစ်ပါတယ်ကောင်းကောင်းဆုံးနော် Chillumai, Gracias.